အားလုံးပဲမင်္ဂလာပါ Build Your English ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ပြီးခဲ့တဲ့တစ်ခါမှာကျွန်တော်တို့ word phrase clause နဲ့ sentences တွေကိုလေ့လာခဲ့ပြီးဖြစ်ပါတယ်ဒီတစ်ခါမှာတော့ for the kind of sentences ကိုလေ့လာသွားမှာဖြစ်ပါတယ် for kind of sentences ဆိုတာကတော့ English grammar မှာအဓိကကျတဲ့ဝါကျအမျိုးအစား၄မျိုးပဲဖြစ်ပါတယ်နံပါတ်1ကတော့ declarative or assertive sentences ဖြစ်ပါတယ်နံပါတ်2ကတော့ interrogative sentences ဖြစ်ပါတယ်နံပါတ်3ကတော့ imperative sentences ဖြစ်ပါတယ်နံပါတ်4ကတော့ exclamatory sentences ဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ဒီ sentences ၄မျိုးကိုကျွန်တော်တို့တစ်ခုစီလေ့လာသွားမှာဖြစ်ပါတယ်နံပါတ်1တခုကတော့ declarative of assertive sentences ဖြစ်ပါတယ်ခွင်းထဲမှာ statement လို့ရေးထားတာကိုတွေ့ရမှာဖြစ်ပါတယ် statement ဆိုတာထုတ်ပြန်ကြေညာချက်ကိုဆိုလိုခြင်းဖြစ်ပါတယ်မြန်မာလိုရှင်းရှင်းလင်းလင်းပြောရမယ်ဆိုရင်တော့အကြောင်းအရာကိစ္စတစ်ခုခုကိုဖော်ပြတဲ့ဝါကျပဲဖြစ်ပါတယ်ဥပမာ the sky is blue ကောင်းကင်ဟာအပြာရောင်ဖြစ်တယ် she enjoys reading books သူဟာစာအုပ်တွေကိုဖတ်ရတာကိုနှစ်သက်တယ် I have a meeting at 3 p.m. ငါညနေ3နာရီမှာစီဝေးရှိတယ် My favorite color is green အစိမ်းရောင်ကာလာဟာငါ့ရဲ့အကြိုက်ဆုံးကာလာဖြစ်တယ် We went to the park yesterday ငါတို့မနေ့ကပန်းခြံကိုသွားခဲ့တယ်ဒီဝါကျတွေဟာအကြောင်းအရာကိစ္စတစ်ခုခုကိုဖော်ပြတဲ့ဝါကျတွေပဲဖြစ်ပါတယ်ဒါကြောင့်ဒီ sentences ကို declarative or assertive sentences လို့ခေါ်ပါတယ်နောက်တစ်ခုကတော့ interrogative sentences ဖြစ်ပါတယ်မေးမြန်းသည့်ဝါကျဖြစ်ပါတယ်အကြောင်းအရာကိစ္စတစ်စုံတစ်ခုနဲ့ပတ်သက်ပြီးတော့သိချင်တာကိုမေးမြန်းစုံစမ်းတဲ့ဝါကျမျိုးပဲဖြစ်ပါတယ်ဥပမာ What time does the train arrive ယထာကဘယ်ချိန်ရောက်မှာလဲ Where did you go last night ပြီးခဲ့တဲ့ညကမင်းဘယ်သွားခဲ့တာလဲ How are you feeling today မင်းဒီနေ့အခြေအနေဘယ်လိုရှိလဲ Why is the sky blue မိုးကောင်းကင်ကဘာကြောင့်ပြနေတာလဲ Who is coming to the party ပါတီကိုဘယ်လိုလာနေတာလဲဒီဝါကျတွေကတော့ကိုသိလို့တဲ့အကြောင်းအရာတွေကိုမေးမြန်းတဲ့ဝါကျတွေပဲဖြစ်ပါတယ်ဒါကြောင့်ဒီလိုဝါကျမျိုးတွေကို interrogative sentences လို့ခေါ်ပါတယ်နံပါတ်3ကတော့ imperative sentences ဖြစ်ပါတယ်အကြောင်းအရာကိစ္စတစ်စုံတစ်ခုနဲ့ပတ်သက်ပြီးတော့အမိန့်ပေးတာစေခိုင်းတာတောင်းပန်တာပန်ကြားတာဒါမှမဟုတ်တားမြစ်တဲ့ဝါကျမျိုးတွေကိုဆိုလိုတာဖြစ်ပါတယ်ဥပမာ close the door တကားပိတ်ပါ please pass the salt စားလေးကမ်းပေးပါလား write your name on the form ရှောက်လွှာမှာမင်းနာမည်ကိုရေးပါ take out the trash အမိုက်ပစ်ပါ sit down and be quiet ထိုင်ပြီးတော့ငြိမ်ငြိမ်နေပါစတဲ့စကားလုံးတွေမှာအမိန့်ပေးတာတောင်းပန်တာစေခိုင်းတာတွေကိုတွေ့ရမှာဖြစ်ပါတယ်ဒီလိုဝါကျမျိုးတွေကို imperative sentences လို့ခေါ်ပါတယ်နောက်တစ်ခုကတော့ exclamatory sentences ဖြစ်ပါတယ်စိတ်ခံစားမှုကြောင့်ရုတ်တရက်ဖြစ်ပေါ်လာသောဝါကျဖြစ်ပါတယ်ကြောက်လန့်လို့ပဲဖြစ်ဖြစ်ဝမ်းသာလို့ပဲဖြစ်ဖြစ်အံ့ဩလို့ပဲဖြစ်ဖြစ်စိတ်ထဲမှာရုတ်တရက်ထိခိုက်လှုပ်ရှားလာတဲ့အခါပေါ်ပေါက်လာတဲ့စိတ်ရဲ့အခြေအနေပြင်းထန်တဲ့စိတ်ရဲ့သဘောထားကိုဖော်ပြတဲ့ဝါကျမျိုးပဲဖြစ်ပါတယ်ဥပမာ What a beautiful sunset နေဝင်စည်းစာရဲ့လှပတာကိုစိတ်နဲ့ခံစားပြီးတော့ပြောဆိုတာကိုမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့
I can't believe we won the game ဒီ game ကိုနိုင်တာယုံတော့မယုံနိုင်ဘူးဆိုတဲ့ပျော်ရွှင်တဲ့ခံစားချက်မျိုးကိုမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Wow there was an incredible performance ဆိုတဲ့တင်ဆက်မှုအရင်ကောင်းတာကိုခံစားပြီးတော့ပြောဆိုထားတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ How amazing this place is ဒီနေရာဟာဘလောက်လှပတယ်ဆိုတဲ့အကြောင်းကိုခံစားပြီးတော့ပြောဆိုထားတာဖြစ်ပါတယ်နောက်တစ်ခုကတော့ There was the best movie ever ဒီရုပ်ရှင်ကအရင်ကောင်းတဲ့ဆိုတဲ့အကြောင်းကိုပြောပြထားတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Oh no I forget my keys ငါရဲ့တော့တွေကိုမေ့ကြံခဲ့ပြီဒီစာကြောင်းတွေကိုကြည့်မယ်ဆိုရင်စိတ်ခံစားမှုပါဝင်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီစိတ်ခံစားမှုကြောင့်ရုပ်တရက်ဖြစ်ပေါ်လာတဲ့ဝါကျကို exclamatory sentence လို့ခေါ်ပါတယ်ဟုတ်ပြီဒီသင်ခန်းစာမှာတော့ four kinds of sentences လို့ခေါ်တဲ့ဝါကျလေးမျိုးကြောင်းကိုလေ့လာခဲ့တာဖြစ်ပါတယ်နံပါတ်1 declarative or assertive sentences နံပါတ်2 interrogative sentences နံပါတ်3 imperative sentences နံပါတ်4 exclamatory sentences ဖြစ်ပါတယ်သင်ခန်းစာကတော့ဒီလောက်ပဲဖြစ်ပါတယ်ကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်နောက်သင်ခန်းစာအသစ်မှာပြန်လည်ဆုံတွေ့ကြမယ်ဘိုင်ဘိုင်ပါ